Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစားဒီ page အကြောင်းဖြစ်ပါတယ်ဒီ page က online ကနေဈေးရောင်းတဲ့ page တစ်ခုဖြစ်ပါတယ်ဒီ page online မသိနားမလည်ဘဲနဲ့သူရဲ့ page မှာဘလို့အမားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကျွန်တော် page quality အနည်းငယ်ဖြစ်သွားခဲ့တယ်အဲ့ဒီအနည်းအောင်နဲ့အစင်းအောင်ဖြစ်အောင်ဘလို့ပြည့်ပြည့်သွားရမလဲဆိုပြီးဒီနေ့ဒီ program အားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page online ပြောတဲ့သူရဲ့ page quality ကျွန်တော်ချက်ပြီးတော့ပြမယ်Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင်လည်း page address မှာ page quality အနည်းငယ်ဖြစ်နေပါတယ်ဒီလိုမျိုးအနည်းငယ်ဖြစ်တဲ့အကြောင်းအရာဒီ page online မသိနားမလည်ဘဲနဲ့သူရဲ့ page မှာအမားတွေခဏခဏလုပ်ပြီးတော့ကျွန်တော် page quality အနည်းငယ်ဖြစ်သွားခဲ့တယ်ဒီလိုအနည်းငယ်ဖြစ်သွားခဲ့ပြီးဆိုရင်ချက်ချင်းပြပြန်နိုင်မှအဆင်ပြေတယ်မပြုတ်ပြင်မနဲ့ဆက်လက်ပြီးအမားလုပ်နေမယ်ဆက်လက်ပြီးအမား content ပါညာတင်ပြီးတော့မယ်ဆိုရင်ဒီနေ့မှာ has been unpublished has been removed has been delete ဆိုပြီးကျွန်တော် page က post တင်တဲ့အပိုင်းနဲ့ပြတော့ခဲ့တယ် message ပို့တဲ့အပိုင်းနဲ့ပြတော့ခဲ့မှာနည်းနည်းကြာရင်ကျွန်တော်တို့ page ကအပြီးပိုင်းတက်တော့ခဲ့တဲ့ကျွန်တော် active view site ကိုလုပ်အပ်ပါတယ်ကျွန်တော် page quality ကအကြောင်းရင်းအမျိုးမျိုးကြောင့်အနည်းငယ်ဖြစ်တော့ခဲ့ပြီးဆိုရင်ကျွန်တော် page မှာ post အသစ်တွေ content အသစ်တွေ video အသစ်တွေ blog တင်တွေလူအများကြီးကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့အတွက်ကြောင့်မို့reach တွေ English မှာတဖြည်းဖြည်းကြာကြာတော့ခဲ့တဲ့အတွက်ကြောင့် active view site ကိုလိုရပါတယ်တကယ်လို့ကျွန်တော် page ကဈေးရောက်တဲ့ page ဖြစ်တယ် live stream လုပ်ပြီးဈေးရောက်နေဆိုရင်တော့ live stream မှာ viewer ဘာညာကြာပြီးမှအယောင်းဝယ်ဘာညာပါတော့ခဲ့တဲ့အတွက်ကြောင့် active view site ကိုလိုရပါတယ်ဒီအယောင်းဝယ်ပါတော့ခဲ့တဲ့ဥစ္စာလေးပြန်ပြီးမှ activate ဖြစ်အောင်ဘယ်လိုလုပ်ပြီးသွားရမလဲဆိုပြီးဒီ video ကျွန်တော်တစ်ခါတည်းပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page မှာဆိုလို့ရှိရင် community standard violation ဆိုပြီးအောက်မှာ bar strike မှမလာဘဲနဲ့ page ကိုလေးအနည်းငယ်ဖြစ်နေပါတယ်ဒီလိုမျိုး bar strike မှမလာဘဲနဲ့ page ကိုလေးအနည်းငယ်ဖြစ်တဲ့အကြောင်းရင်းကဒီ page owner ရဲ့အဓိကအမှားဒီ page မှာတင်ထားတဲ့ content မှန်တယ်များသူကိုယ်တိုင်အခြား group ပေါင်းများစွာမှာခဏခဏ share လုပ်တဲ့အတွက်ကြောင့်မို့ဒီလိုမျိုး page ကိုလေးအနည်းငယ်ဖြစ်သွားခဲ့တယ်တကယ်လို့ကျွန်တော်တို့က copy content တွေဒါမှမဟုတ်ရင် copy video ဘာညာတင်ပြီးတော့မှဆိုဒီနေ့မှာ strike ဘာညာလာပြီး page ကိုလေးအနည်းငယ်ဖြစ်သွားခဲ့တယ်ဒီ page owner ဒါပေမဲ့သူရဲ့ page မှာတင်ထား content တွေကိုအခြား group ပေါင်း450 500တူတင်ထား live stream ကိုသူကိုယ်နဲ့အခြား group ပေါင်းများစွာမှာအချိန်ပေါင်းများစွာခဏခဏ share လုပ်မိတဲ့အတွက်ကျွန်တော်ကြာလာလို့ရှိရင် page quality အနည်းငယ်ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကတချို့ရှိရဒီ page admin page owner sharing မလုပ်ဘဲနဲ့သူတို့ကိုယ်တိုင် fake account လုပ်ပြီးမှသူတို့ကိုယ်တိုင်အဲ့ဒီ fake account နဲ့ဒီ page မှာ live stream လွှင့်တဲ့ဥစ္စာကို group 450 500မှာ share လုပ်ပြီးတော့လို့ရှိရင်ကြာလာလို့ရှိရင် page quality အနည်းငယ်ဖြစ်တော့ခဲ့တယ်လို့ရှိပဲကြာတော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကြာရှိရဒီနေရာမှာ fake account နဲ့ share လုပ်လို့မရဘူးဆိုကျွန်တော် page မှာရှိတဲ့ follower share လုပ်ရလားဆိုရင်ကျွန်တော် page မှာရှိတဲ့ follower ကျွန်တော်တို့အခြားနေရာအခြား location အခြား internet တစ်ခုနဲ့ဒီ page မှာတင်ထားတဲ့ live stream တချို့တလေ post တချို့တလေလောက်ပဲဒီသူတို့ရဲ့ Facebook account မှာတစ်ကြိမ်လောက် sharing လုပ်တယ်သူတို့အရင်ကြိုက်တယ်ဆိုလို့ရှိရင် group မှာတစ်ကြိမ်လောက် sharing လုပ်တယ်ကျွန်တော်ကိစ္စမရှိဘူးဒါပေမဲ့ကျွန်တော်တခုပြောချင်တယ်ကျွန်တော်တို့ဒီ ID တခုထင်တဲ့ Facebook account တခုထင်တဲ့ဒီကျွန်တော် page မှာတင်ထားတဲ့ live stream management အားလုံးကို group ပေါင်း450 500 sharing လုပ်ပြီးခဏခဏတောင်းမယ်ဆိုရင် Facebook team က check out လုပ်လာလို့ရှိရင်တော့ပထမ step တွေနဲ့ reach တွေပဲကြာတော့ခင်ဗျ view တွေပဲကြာတော့ခင်ဗျဒုတိယ step တွေနဲ့ page ကိုလည်းအနည်းငယ်ဖြစ်တော့ခင်ဗျအတွက်ကြောင့်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page မှာလည်းအဲ့ဒီအတိုင်းလုပ်ပြီးတော့တာပါတယ်ခဏအချင်းကျွန်တော် live group လုပ်ပြီးမှဒီ page မှာတင်ထား content လေးပတ်သက်ပြီးကျွန်တော်တစ်ချက်ပြောပြပေးမှာဖြစ်ပါတယ်နောက်တစ်ခုကဒီ page ကဈေးရောက်တဲ့ page ဖြစ်တဲ့အတွက်ကြောင့်မို့ဒီအခြား website ကတက်ပုံတွေအခြား internet ကတက်ပုံတွေ dine တွေပေးပို့လာတဲ့တက်ပုံတွေကို download ဆွဲပြီးမှ edit မလုပ်ဘဲသူ့ရဲ့ page မှာတင်ထားပေါင်းများတဲ့အတွက်ကြောင့် page quality အနည်းငယ်ဖြစ်တော့ခဲ့တယ်အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကအဝတ်အစားပဲတင်တဲ့ကျွန်တော် branding နဲ့မပါတဲ့အတွက်ကြောင့် bar strike မှမလာဘဲနဲ့ page quality အနည်းငယ်ဖြစ်တော့ခဲ့တာပေါ့နော်အဲ့လိုမျိုးအခြား dine တွေပို့ပြလာတက်ပုံအခြား internet အခြား website ကတက်ပုံကျွန်တော် download ဆွဲပြီးကျွန်တော် page မှာတင်မှာဆိုရင်အဲ့ဒီတက်ပုံကျွန်တော် download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီတက်ပုံပေါ်မှာကျွန်တော် page name ဖြစ် page logo ဖြစ်ဒါမှမဟုတ်တက်ပုံနဲ့သက်ဆိုင်တဲ့စာသားတစ်ခုကိုရေးထည့်ပြီး page မှာတင်ပြီးတော့မယ်ဆိုရင်တော့ 100% reuse content copy content လုပ်ခဲ့ပါတယ်ဒါကြတော့ဒီ page မှာဖြစ်ပျက်တဲ့အမှားနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးတယ်နောက်တဲ့ page နဲ့ပတ်သက်ပြီးရှောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်တကယ်လို့ကျွန်တော် page မှာ live stream လုပ်ပြီးတော့ခဲ့ပြီးဆိုရင်အဲ့ live stream ကိုကျွန်တော်တို့ page admin page owner ကိုလည်းအင်ရ wifi တစ်ခုလေးတောင်းပြီးအခြားညီကောင်မောင်နှမဖုန်းတွေ page admin ကိုလည်းပြန်မှဖွင့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော် video ကျွန်တော်ကိုလည်းပြန်မှဖွင့်ကြည့်တဲ့အတွက်ကြောင့်မို့ကျွန်တော် video ကျွန်တော်ကိုလည်း reach တော့အောင်လုပ်တဲ့ဆိုမှ Facebook team မှာ issue တစ်ခုမဟုတ်တစ်ခုပေးတဲ့အတွက်ကျွန်တော်အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာ live stream လုပ်ပြီးဈေးရောက်တဲ့အခါမှာကျွန်တော်အမားလေးလုပ်တဲ့ဥစ္စာကျွန်တော် page က map ဖောက်ပြီးကျွန်တော်ရဲ့ customer ကျွန်တော် follower တွေကိုအတင်းအတမ sharing လုပ်ခဲ့တယ် sharing 50ပြည့် sharing 100ပြည့် mail block ဖောက်ပြီးမလို့ပြောတဲ့ဆက်မှာ customer တွေ mail ပေါက်ချင်တဲ့အတွက်ကျွန်တော် ID တစ်ခုထည့်နေ group ပေါင်းများစွာမှာ tag ကတလဲလဲ sharing လုပ်ပြီးတော့မယ်ဆိုရင်ပထမအနေနဲ့ကျွန်တော် page က reach count လို့နဲ့နောက်တစ်ခါ live stream လုပ်ပြီးတော့မယ်ဆိုရင်ကျွန်တော်ဆို view ကခရိုင်းဆိုရင် view က 1k 2k တက်တဲ့ view ကအဲ့မျိုးအမှားလုပ်လိုက်တဲ့ကျွန်တော်နောက်ခေါက်ကျွန်တော် live stream လုပ်ပြီးတော့လို့ရှိရင် view တွေက10 20 30 50လောက်ပဲတက်တဲ့ကျွန်တော်ဒီဇီယွန်စုရဲ့ပါတော့ခဲ့တဲ့ကျွန်တော်အဲ့ဒီဥစ္စာတက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့က mail ဖောက်ပြီး customer share လုပ်ခိုင်းမှဆိုရင် customer တွေပြောပါဒီသူတို့ရဲ့ Facebook account မှာတစ်ကြိမ်လောက် sharing လုပ်ပြပါ group မှာ2ကြိမ်3ကြိမ်လောက်ပဲ sharing လုပ်ပြပါဆိုရင်အဲ့ဒါကြတော့ page အတွက်လည်းအဆင်ပြေတယ် customer အတွက်လည်းအဆင်ပြေတယ်ကျွန်တော် page ရဲ့ရေရှည်အလုပ်လုပ်အဆင်ပြေတဲ့အတွက်ကျွန်တော်အဲ့ဒီ post အတိုင်းလုပ်တော့ရမယ်
နောက်တစ်ခုကျတော့ကျွန်တော်တို့ page မှာများသောအားဖြင့်အမားလေးလုပ်တဲ့တကူကျွန်တော် TikTok မှာတင်တဲ့ဗီဒီယိုအလွယ်တကူ download ဆွဲပြီးကျွန်တော် page မှာတင်တဲ့မျိုးရှိတယ်အဲ့မျိုး TikTok ကဗီဒီယိုတွေ YouTube channel ဗီဒီယိုတွေအခြား platform အခြား website ကဗီဒီယို download ဆွဲပြီးကျွန်တော် page မှာတင်လို့မရဘူးဒါပေမဲ့ကျွန်တော် edit လုပ်ပြီးတင်လို့ရတယ်ဒါပေမဲ့ edit လုပ်ဖို့လုပ်နေပတ်သက်အရင်အခက်အခဲရှိတဲ့အတွက်ကျွန်တော်ဗီဒီယိုနဲ့ပတ်သက်ပြီးမတင်တာအကောင်းဆုံးဖြစ်တယ်ကျွန်တော် page မှာကျတော့ tab ဖို့နဲ့ပတ်သက်ပြီးအခြား website ကဥစ္စာ copy ကူးပြီးတင်လို့ရတယ်ဒါပေမဲ့အခုနပြောတဲ့အတိုင်းတခြား edit လုပ်ပြီးတင်သွားနေရတာပေါ့နော် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်တော့ပေါ့ပြီဆိုရင်တော့ဒီ page မှာတကယ်ပဲအဲ့ဒီအမားနဲ့ပတ်သက်ပြီးလောက်ထားလားဆိုတော့အစမ်းပတ်သက်အားလုံးကျွန်တော် live လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page online နဲ့ကျွန်တော်အားလုံးကျွန်တော်စကားပြောတော့ဆိုကျွန်တော်တစ်ချက်ပြပေးမယ်ဒီမှာဆိုလို့ရှိရင်ဒီ page online ကျွန်တော် byte မှာ point message နဲ့အားလုံးကျွန်တော်အသေးစိတ်ရှင်းပြပေးတယ်ပြီးလို့ရှိရင်ကျွန်တော်ဒီ copy tab ကိုတင်ပြီးသွားမယ်ဆိုရင် copy tab ပုံဘယ်လို edit လုပ်ပြီးသွားရမလဲဆိုကျွန်တော်ဒီ video file လေးနဲ့ကျွန်တော်ပို့ပေးထားပါဖုန်းနဲ့ကျွန်တော် edit လုပ်ပြီးသွားလို့ရတယ်ပြီးလို့ရှိရင် page နဲ့ပတ်သက်ပြီးရှောင်းရန်ဆန်နဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြပြပေးတဲ့အတွက်ကျွန်တော်ဒီ page online အားလုံးနားလည်သဘောပေါက်အခုဆိုလို့ရှိရင်သူ့ရဲ့စာ original content လေးပဲတင်တာပေါ့ဒါပေမဲ့အိမ်တော့တင်တာ post တချို့တလေကျွန်တော်တစ်ချက်ရေးတော့ပြပါမယ်သူ့ page မှာဘယ်လိုအမားမျိုးလုပ်ထားလဲဆိုတော့အစနဲ့ပတ်သက်ပြီးပေါ့နော်နည်းနည်းအလေးအောက်ဆင်းတော့ပြီးကျွန်တော်ဒီဥစ္စာတစ်ချက်ကြည့်ပါဆိုလို့ရှိရင်ဒါကျတော့သူ live stream လုပ်ထားဥစ္စာတရက်အရှိကဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာသူကိုယ်တိုင် live လုပ်ထားတယ်ကျွန်တော် page တွေမှာ like comment share ဆိုတော့ဥစ္စာရှိဒီဥစ္စာတွေကျတော့ကျွန်တော် page admin page owner အတွက်ပေးထားတာမဟုတ်ပါဘူးကျွန်တော်တို့ရဲ့ customer အတွက်ပေးထားဖြစ်ပါကျွန်တော် customer ကြိုက်လို့ရှိရင် like လုပ်မယ်သူတို့ရဲ့ idea တစ်ခုရတယ်ဆိုရင်သူတို့ comment မှန်းပြီးတော့အဲ့ဒီ comment အောက်မှာကျွန်တော်ဒီမှာ reply ဆိုရှိရဒီ reply နေရာမှာကျွန်တော် comment မှန်းပြီးတော့ရပါမယ်တကယ်လို့ကျွန်တော် customer ကြိုက်တယ်ဆိုရင်သူတို့ share လုပ်ပြီးတော့ဒါကြောင့်ပုံမှန်အားဖြစ်ပေါ့နော်ဒါပေမဲ့ဒီ page owner ကိုယ်တိုင် share လုပ်ထားလားဆိုတော့အစမ်းပတ်သက်ပြီးဒီ share ကိုကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်ဒီမှာလည်း like က83ရှိရဒီမှာ share ကလည်း83ရှိတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ကျွန်တော်ဖွင့်ပြမယ်Okay ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ဒီ page owner profile တစ်ချက်ကြည့်မယ်ဒီ page ကပါ page profile ပုံကိုပြီးလို့ရှိရင်ဒီမှာတစ်ချက်ပုံကြည့်မယ်ဒီ page owner ကိုယ်တိုင်ဒီမှာဆိုလို့ရှိရင်အခြား account မှာအခြားနေရာတွေမှာထက်ကတလဲလဲ share လုပ်ထားဒီမှာတစ်ချက်ကြည့်မှဆိုရင်တော့ဒီကျွန်တော်တို့ page က follower share တင်မလုပ်ဘဲနဲ့ဒီ page က owner ကိုယ်တိုင်ပဲအခြား group ပေါင်းများစွာမှာ share လုပ်ပြီးသွားတဲ့အတွက်ကျွန်တော် page quality တနည်းအားဖြင့်ဒါကြောင့်ကျွန်တော် live group အနေနဲ့ကျွန်တော်ပြောပြပေးဖြစ်ပါတယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မှဆိုရင်ဒီပုံလေးဆိုလို့ရှိရင်လည်းသူကဒီအခြား time တွေဘက်ကပေးပို့လာတဲ့ပုံသူ edit မလုပ်ဘဲသူရဲ့ page မှာတင်ပြီးသွားတဲ့ဆိုပြီးသူကကျွန်တော်ပြောပြတာပေါ့အားလုံးစစ်စစ်ကြည့်တဲ့အချိန်မှာကျွန်တော်ပြောတဲ့အချိန်မှာသူကလည်းတိကျလေးပြောပြပါတယ်ဒီထိုင်းနိုင်ငံဘက်ကတက်ပုံပေးပို့လာတဲ့ဥစ္စာကို edit မလုပ်ဘဲသူရဲ့ page မှာတင်လိုက်တယ်ဆိုပြီးသူကပြောတာပေါ့သူက copy တက်မလာဘူးထင်လို့ကျွန်တော်ပြန်ပြောပြပေးတဲ့အချိန်မှာဒီ page အားလုံးနားလည်တော့ပေါ့အခုဆိုလို့ရှိရင်အားလုံးကedit လုပ်ပြီးတင်တယ်သူကိုယ်တိုင်တက်ပုံရေးပြီးတင်တယ်တကယ်လို့အခြား website ကနေပေးပို့လာတဲ့ပုံဆိုလေ crop လုပ်ပြီးမှပြီးလို့ရှိရင်အဲ့တက်ပုံကျွန်တော် page နဲ့ page လုပ်ပြီးတခု add လုပ်ပြီးတင်တော့ပြောတဲ့အတွက်ကျွန်တော်ဒီ page အားလုံးလိုက်နေပြီးအခုဆိုလို့ရှိရင်တော့ကောင်းကောင်းမတင်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဒီ page owner လောက်တဲ့အမားနဲ့ပတ်သက်ပြီး share နဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြီးတွဲရမယ်နောက်တစ်ခုကျတော့ဒီ page owner အခြား website ကနေ copy ကူးလာတဲ့ပုံအခြားတိုင်းနဲ့ပေးပို့လာတဲ့ပုံ edit မလုပ်ဘဲတင်ထားတဲ့ပုံအားလုံးကျွန်တော်ပြန်ဖြတ်ပြရမယ်ခင်ဗျဒီနေ့ကျွန်တော်တခုပြောချင်တာကျွန်တော် page မှာအခုချက်ချင်းကျွန်တော် copy content တင်တယ်အခုချက်ချင်းကျွန်တော် page မှာ issue တော့မလာဘူးနောက်တင်ပြီးတဲ့နောက်ရက်ပေါင်း30နေရက်ပေါင်း60နေရက်ပေါင်း90နေမှာအဲ့ချိန်မှာကျွန်တော် page quality အရင်ပြပြီးလာတယ် reach ပဲဒီမှာ reach ဘာလို့တက်နေလဲ page quality အနည်းဖြစ်ရတာနဲ့ဆိုလို့ရှိရင်ဒီ page က booster အားနဲ့လောက်ထားတဲ့အတွက်ကျွန်တော်ဒီမှာဒီအားလုံးအစိမ်းရ reach ပဲကောင်းနေပါတော့ page quality ပုံမှန်အားဖြင့်အနည်းဖြစ်တော့ခဲ့ပြီးဆိုဘာလို့ကျွန်တော် page မှာ reach တွေပဲကျလဲဆိုလို့ရှိရင်ကျွန်တော် page မှာတင်လိုက်တဲ့ live stream ကကျွန်တော် page မှာ follower 1000ရှိရအဲ့ဒီ follower 1000ရှိကိုသူက noti မြောက်ပဲနဲ့ follower 100နေလောက်ပဲ noti ရောက်တဲ့ကျွန်တော်လူကြည့်နေတော့ခဲ့တဲ့အတွက်ကျွန်တော် reach တွေပဲကျတော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်လိုက်တဲ့ live stream ကကျွန်တော် page က follower မဟုတ်ဘဲနဲ့အခြားလူတွေစီရောက်အောင်မပို့ပြီးတော့တဲ့အတွက်ကျွန်တော် reach တွေပဲကျတော့ခဲ့တကယ်လို့ကျွန်တော်ပြောတဲ့ step တိုင်းလိုက်နိုင်ပြီးတော့မယ်ကျွန်တော်ပြောတဲ့အတိုင်းအားလုံးတေချာလေး setup လုပ်ပြီးတောင်းမယ်ဆိုလို့ရှိရင်ကျွန်တော် page မှာလွှင့်လိုက်တဲ့ live stream က automatic ကျွန်တော် page မှာရှိတဲ့ follower 1000ဆို1000စီကို note အားလုံးကြောင့်လည်းပြီးလို့ရှိရင်အခြားလူတွေစီကိုလည်း Facebook suggest လုပ်ပြီးတဲ့အတွက်ကျွန်တော် page မှာ follower မလုပ်ရသေးတဲ့လူတွေစီကိုလည်း automatic ပို့ပေးတဲ့အတွက်ကျွန်တော် reach တွေပဲကောင်းပြီးမှဇေယျအောင်ဇေယျအားလုံးအဆင်ပြေတဲ့အတွက်ကျွန်တော်ပြောတဲ့အတိုင်းတေချာလေးလိုက်နာပြီးလုပ်ပြီးပါ Okay ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page ကိုကျွန်တော်အားလုံးပြုပြင်ပြီးမှ request တွေပြုတင်နေစဉ်ကျရင်ကျွန်တော်တစ်ချက် video လုပ်ပြီးကျွန်တော်တင်ပေးပါမယ်တကယ်လို့လူချင်းမျိုးရဲ့ page quality အနေနဲ့ဖြစ်နေတဲ့ page နဲ့ပတ်သက် error တစ်ခုတက်နေတယ် page ကနေဇေယျအောင်ဇေယျလုပ်တဲ့ solution ကကျွန်တော်တို့မှာ private group တင်တဲ့တစ်ခုဖွင့်ထားပါတယ်အဲ့ဒီ group တင်တဲ့မှာဆိုကျွန်တော် page quality ဘာကြောင့်အနေနဲ့ဖြစ်တယ် page ကဘယ်လိုဖြစ်နေဘယ်လို save ရမယ် edit နဲ့ပတ်သက်ပြီးဘယ်လို save ရမယ် copy content ကို copyright လုပ်ရင်ဘယ်လို edit လုပ်ပြီးသွားရမလဲဆိုကျွန်တော်အားလုံး live လုပ်ပြီးမှ video နဲ့ရှင်းပြပေးထားပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီဗီဒီယိုထဲမှာဆိုရင်ကျွန်တော်ဒီတကယ်လို့ affiliate တင်မဲ့ဘာညာအခြေအနေရှိရဆိုရင် affiliate တင်မဲ့ link လေးတွေ affiliate တင်မဲ့စာသားလေးအားလုံး specialist ပြီးတင်ထားပေးတဲ့အတွက်ကျွန်တော် group ကို join လုပ်ပြီးမှ
မကိုကိုတိုင်းဖြည့်ရှင်းတော့လို့ရတယ်သင်တန်းကြီးကျတော့ live time အတွက်2000ကျပ်ဖြစ်ပါတယ်တကယ်လို့သင်တန်း app ဖို့အခက်အခဲဖြစ်တဲ့အချိန်မရအောင်ဆိုရင်တော့ကျွန်တော် service MSC အပေါ်ပဲဘယ်နဲ့မှတစ်ဆင့် contact လုပ်မှမြင်မြုံနေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်